သူနဟုဘခဲနေမိဝဲကညောွယ်လီလိုလားရေဒီယိုခရန်ဒဘွဲဝါဒုကနာရာဖိုခဲလက်တဲတာဂီလဘဂဒူတင်ညာစုခဲနေမိဝဲဖာဝဲဘူးတပတ်စိတ်ကွီတိုလဲလော်လီလက်အိုဘာဖာအမာဂီနီလောလကညောကဆက်ဖာဝဲဘူးစရဖဲလက်ဖေဘွားရီဆက်တော့ကိုခနိပီယောတူဒတ်ကိုကဆက်ဘီဂျီအက်ဖ်တူပါဖိုအိုကိုဖာဆိုလဲလော်လီလက်အိုဘာစီဖိုင်ဖဲကလဖာဒီတာလော်စီဖာခုတပတ်စိတ်ကွီဝဲလော့ကဝကမနအတိုလဲအမာဂီနီတင်ညာဘာနီလောလကညောကဆက်ဘူးသူဟိနေတဆောတကမနေခိနေတော့ဘူးတမဝဲပြီးဘတော့ဖို့ခါတော့တာဖို့ဘူးတဆတဲ့အိုဝဲလသူမဆောရောပမာတာဖို့လောက်ကဝကမလတော့ကညဖတ်စုကဝဲဂရုလအသူတိုလေလလီလက်အိုဘာတိဖိုင်တကဘတ်မီသူမဖတ်တဲ့ကွေဝဲတော့အခဲတဆာရောဖတ်တဲ့ကွေတိုလေဖာလီကနေသူမဆောရောစုတော့ဖလာပါမာနာဖို့ဖတ်စီဝဲနီလကမလလဖာဝဲပူရကစီဝဲသူကော်ဤလကော့ချိုက်ကလဖာဒေနော်လိုကလဖာဒေတော့တောင်ကလေးကလဖာဒေခလိုကလိုတိုဒန်ကိုဝါထနိုတိုဆက်လက်ဖာဒီနေပကတိခကလေတော့ဝါစာထဖို့တူလေလေလီလက်အိုဘာတိရဖာဒီနေဆိုလကလေမှုခိုချီကလိုကပါကလက်ဖာဒီတာလောတိရဖာတဆာရောဖော်ဒါလီပတတူရောလီပွားဒီတညာစစ်ကောဒါတိုအိုဘာခိုဖဖနိဒေါ်ဒူညာကေယမေဆိုလေလဟာဒေါ်လဝိပုကလေမှုချီကလိုကပါကလက်ဖာဒီတာလောတိရဖာနေပယောစုပကောပတီအက်ဖတ်တိဂွေဝဲဒေါ်ဒူညာဒေါ်ခဲလကွက်ကဘောပလာစာကရဘူနေပစိခါသိုလေဖနိနေဒေါ်ဒူညာအေစီဝဲနေလောဖဲလာဖေဘွာရီတော်သူဟိနေတာဆိုတော့မပွဲတော့ခိနေခါနေတမဝဲပြီဘတော်ဖို့ဖဲကညောကဆဲသူမဆိုးရောဝဲတဲ့တော့တောက်ဖို့ပူသူမဆိုးရောကိုတိုခုကလနဲ့လော်တာကလီလဆာရလာဖေဘွာရီသော်တော်နေတကပဖို့ဆိုလေလီလက်လော်တူအဘာဖာဒီမေသူမဆိုးရောပွားမာရဖို့ဆိုလေဖဆုကဝဲဂရုအတော်လေတော့ဂရုလက်ဆဲလော်ခါတပတူတခါသခါပြတော်လေတတဆမဆဂရုတော်လေတော့ကရမေတော်လေလဟာတော့ကီလော်တော်လီဥတာဖာနေကဘာပါစေကွေဝဲကင်းနေသူမဆောရောစုတော်ဖလာပါမနာပိုတိဖတ်စီဝဲတိုတညာပါနီလောမမေလဝဲတော်တိုလေးနေတဖောဝဲအိုထဘူလောပွာဒိုပပူပချာနာကေပွာဒိုပပူပချာနာကေအိုဆူဘာဆိုလီခဘလို့သူမဆောရောရဲ့ကလို့စေတာဟန်နူကလက်အိုအာလဘာဟိုခိချီလကေဖောဝဲဝဲတော်တိုလေးီလောအဂါဒတိနေမဝဲဒီတိုတော်တပဆောတတဆမဆောကလက်ကတကွေဂောလောကင်းနေကမလလောအဖဝဲပူရကစီဝဲနီလောအပုကွေလက်ညာနာဝတာနာအဖသူမဆောရောတော့ဦးသိစေပဒိုအန်အယ်ဒီပဒိုပဒါဆူခါနေစကလကညောကဆေပူတိုလေဒော်ဆေပေါ်ခါတာဖိုတလီဆိုလေရလလီလက်တိုအဘတေဖာတဖော့စေကွေဝဲအဝဒါခင်းနေကမလလောအဝဲပူဖတ်စီဝဲတိုတညာပါနေလောဆိုလေလအလီလက်တိုခခဆူကချတက်ကပီယောကဆာရမတီဝဲပူလက်တုကကဆာဘီဂျီအက်ဖ်ပီဘတရတလတေဖာရီတဆောနေတကေဆိုဆာအဆူကဆေဟကဝပူတကတိပမေညာတဆိုဆာအတူလကခခဒကဆဲလကရဖာဝဒါတိုခဘလို့သူမဆိုးရဖတ်မိသူမတိတ်ကွေတိုလေလအလီလက်အိုဘဒီရခိုလဖာဝဲဘူးတချာတာပွေလကိုဝဒေဘူးတဖာနေပွာရကေလော်လက်တက်ခလော်လော်စာဝဒါခင်းနေကမလလောဖာဝဲဘူးတဖာစီဝနေလော